Mingla ba shin. Ko chi do yi de ain so de sao li ye apai nga wo phat pya pya si shin. Chano ro ri ai di myaw ta kou thai ma. Myaw ta kou ain ma taim ni lai ya ba bu. 3 li la la be. Naw pai ja ro ta la 3000 so ra ji phi si la de li. Ko lo ne ga le ta la 3000 so ra blo ma ma tan nai. မိဘစီကိုလည်းငွေပြတ်မတောင်းချင်ဘူးကိုလည်းရွယ်ရောက်ပြီးထင်တိုင်းကျဲနေတဲ့ဟာကိုဒါနဲ့ပဲကျွန်တော်ညီရဲ့အဆောင်မှာကြောင်းသားရောင်ရောင်ဘာရောင်ရောင်လုပ်ပြီးတွက်ကနေရယ်အလုံးများတဲ့ညတွေဆိုမတိကြောင်ဆောင်ပြီးအလုံးမှာအိတ်နဲ့ဒီလိုပဲနဲ့လက်ပတ်နေခဲ့ရတယ်နောက်တော့မှကျွန်တော်အမိဝယ်ပြီးတဲ့တသောနံမြေကလေးကိုပြောင်းဖြစ်ခဲ့တယ်အဲ့ဒီနေရာလေးပါပဲကျွန်တော်တို့ရဲ့အောင်မြင်ဆိုတာအဲ့ဒီအိမ်လေးအဲ့ဒီအိမ်လေးကလည်းကိုဘာလာကိုစောက်တာပါဒါပေမဲ့3000နံအိမ်ဆိုတော့စဉ်းစားကြည့်ပေါ့ကျူထန်အဟောင်းနဲ့ဒဏိမိုးအဟောင်းလေးပဲမိုးနိုင်ကနိုင်နေအရှိကတော့မြမပြီမာမရှိတဲ့အုတ်စီနီးနဲ့အုတ်တွေကိုထောင်းလို့အပြားလိုက်စီထားတယ်ဒီကြားတဲ့တကားလုပ်ဖို့တစ်မဝင်နိုင်တာနဲ့တကားကိုအရှိလူဝင်ပေါက်တစ်ပေါက်အနောက်ကလူထွက်ပေါက်တစ်ပေါက်နောက်အရှိမတတောင်လောက်ပရင်မောက်တပောက်ပဲဖောက်နိုင်တယ်။နောက်ဘာတကားပေါင်းမှမရှိဘူး။ရုတ်တရက်ကြည့်ရင်ကျွန်တော်တို့အင်္ဂလိပ်ဟာအချုပ်ခန်းနဲ့မခြားပါဘူး။ဆယ်ပေအင်္ဂလိပ်မှာလူ10ယောက်လောက်ဒီလိုပဲကြက်သက်နေခဲ့စူးစားခဲ့ရတာပါ။အဲ့ဒီအိမ်ရောက်တဲ့အထိကျွန်တော်ဟာစာရေးဖို့စိတ်ကူးမရှိသေးပါဘူး။ဒါပေမဲ့ကိုဖတ်ထားတာတွေစဉ်းစားထားတာတွေအများကြီးရှိနေတော့တခြားသူတွေကိုဇက်ကြောင်းပြောသူတယောက်တော့ဖြစ်နေပါပြီ။စာရေးတဲ့သူတွေ့ရင်ကျွန်တော်ကဇက်ကြောင်းတွေကိုပြောပြတတ်ပါတယ်။တချို့စာရေးဆရာများကျွန်တော်ရဲ့ဇလံတွေကိုရေးခဲ့ကြပူပါတယ်။ကျွန်တော်တို့အိမ်မှာအဲ့ဒီတုန်းကစာရေးဆရာတယောက်ရှိပါတယ်။ကျွန်တော်တို့ရဲ့တငယ်ချင်းမှာကျွန်တော်ကိုဆန်းနေဆိုရင်ညီတယောက်လိုပဲနေခဲ့ပါတယ်။သူကဝိတ္ထုတုလောကမှာအင်မတန်စာရေးကောင်းတယ်ဆိုပြီးနာမည်ကြီးခဲ့တဲ့ရှင်ထွေးဟန်ပါဝိတ္ထုတုပြိုင်ပွဲတွေမှာလည်းစုတွေအများကြီးရခဲ့ဘူးသူပါအခုတော့အဆုံးရှာပါပြီသူရှိနေတော့ကျွန်တော်ကစာရေးဘူးမလိုဘူးလို့ဖြစ်နေပါတယ်ဘာကြောင့်လဲဆိုအဲ့ဒီအချိန်ကကျွန်တော်စာရေးရင်သူ့လောက်ဘလို့မှမကောင်းနိုင်ဘူးဆိုတာသိနေလို့ပါနောက်အเจ้าမျိုးကြောင့်သူအင်းကထွက်သွားပြီးတော့မှကျွန်တော်ကိုဆန်းကမင်းလဲစာဖတ်ထားတာအများကြီးပဲစာရေးကြည့်ပါလားဆိုတော့မှ1998 လပိုင်းမှာကျွန်တော်ဝတ္ထုတုကိုစာရေးခဲ့ပါတယ်ကျွန်တော်ရဲ့ပထမဆုံးဝတ္ထုကပြုတ်ထွက်သွားသောကြောရိုးစစ်ကလေးများဖြစ်ပြီးကျွန်တော်ရဲ့ကလောင်အမည်ကကိုကိုကြီးဖြစ်ပါတယ်ပထမဆုံးဖော်ပြခံရတဲ့မဂ္ဂဇင်းကအပြုံမမဂ္ဂဇင်းမှာပါပဲကျွန်တော်စာပေရေးသားခြင်းပေါ်အင်မတန်ကံကောင်းခဲ့တယ်လို့ဆိုရမှာပါကျွန်တော်ရေးခဲ့သမျှဝတ္ထုတူတွေတခါမှအပယ်ခံရတဲ့ဆိုတာမရှိခဲ့ပါဘူးဝတ္ထုတူ၄-၅ပုဒ်လောက်ပါပြီးတဲ့အချိန်မှာကျွန်တော်ဟာဒီဇိုင်းမလုပ်ရတော့ပါဘူးထမင်းချက်စာရေးဒီအလုပ်နှစ်ခုပဲလုပ်ရပါတော့တယ်ကျွန်တဲ့လူတွေအလုပ်သွားချိန်ဆိုအဲ့ဒီအင်္ဂလိပ်ထဲမှာကျွန်တော်တရားဥပဒေစာရေးကျင့်ခဲ့ပါတယ်စာရေးကျင့်နေဆိုတာတကယ်ကိုကျင့်ခဲ့တာပါအမှန်ဆိုကျွန်တော်ရဲ့အသံပညာနဲ့စာရေးနိုင်စရာအကြောင်းမရှိပါဘူးအဲ့ဒါကိုပဲစာရီဖတ်ပြီးအစအဆုံးပြန်ရေးကျင့်ခဲ့တာပါကျွန်တော်ရဲ့စာရေးကျင့်ပုံကဒီလိုပါစာရေးတော့မယ်ဆိုတာနဲ့အိမ်ပေါင်းဝထွက်ထိုင်လိုက်ပါတယ်အဲ့ဒီမှာကိုယ်မျက်စိရှိမှမြင်နေရတာအလုံးကိုချိတ်ဆက်မိအောင်ထိုင်ရင်းနေတာပါပဲဥပမာဆိုရင်မိုးရတီမို့ပါရန်ရက်တွေစိမ့်ဆုနေသည်မိုးဥကြမှာပင်ထိတ်ဖြာဖြုတ်ထား၍လာမသည်အရွက်တွေကဝိုင်းနေ၏မကြခင်ပါရန်သီးတွေတည်တော်မည်ပါရန်သီးသီးချိန်အိတ်ရှိတွင်ကလေးများစီကားလာတော်မည်ထိုကလေးများထဲတွင်ဥတာဝင်းသားကြော်ကိုကိုအဆိုးဆုံးသူကပါရန်သီးတွေခောက်ပြီးတခြားကလေးများလိုထုခွဲစားသည်မဟုတ်ပဲဘွက်လူးနေတော့ကျွဲများကိုထိုပါတန်တီးများဖြင့်6လက်ဖြင့်ခတ်သည်ကျွဲများမှာဤရက်ကွက်မှမဟုတ်ပဲဟ
后背一个马，乌岗里一卷面皮的，乌岗里个卷面个梅塔皮，木乌家内来的马面个变牙里皮的，都谈论面卷牙都个，当麦片来个面个白菜呢，乌毛乌皮的，乌毛乌个，木墩要的呢，卷来牙，得因牙来牙牙伊，都你生牙里家，得因牙刚上嘛，都生蛋皮的。သောစိန်တန်းမှာလွန်စွာအလုပ်လုပ်နိုင်သလောက်သူ့ယောက်ျားဥဖေတင်မှာစသည်ဖြင့်မြင်းသမျှအရာကနေလိုက်ရတာမြင်ငွေးမတူတော့ရင်အကြောင်းအရာမတူတော့ဘူးဝတ္ထုတူဖြစ်တာမဖြစ်တာအပါထားရေးပြဖို့ကအဓိကပဲဆိုပြီးထိုင်ရေးခဲ့တယ်လေအဲ့ဒီလိုလေ့ကျင့်ခဲ့တဲ့အတွက်အခုလိုကျွန်တော်ဟာစာလေးနည်းနည်းပါပါရေးတတ်တဲ့အစဉ်ကိုရခဲ့တာပါပဲအဲ့ဒီနောက်ပိုင်းအဲ့ဒီနောက်ပိုင်းမှာမှကျွန်တော်တို့ဒီဇိုင်းလုပ်တဲ့ English for All Magazine ကဦးဝင်းတင်ကကျွန်တော်ကိုခေါ်ပြီးမင်းစာရေးရေးနေတယ်ဆိုဟုတ်လားဟုတ်ကဲ့တပုတ်စာနှစ်ပုတ်စာပါသူခေါင်းညိတ်တယ်ပြီးတော့မင်းဘယ်လိုက်အားတက်လဲကွာကျွန်တော် style အားတက်ပါတယ်အော်သူကြာကြီးညိတ်သွားတယ်နောက်မှထဲရနဲ့ဟာတာကဘယ်ဟာရေးရခက်လဲဆိုပြီးမိတယ်။ကျွန်တော်သူ့အမေကြောင့်ကြောင်နေမိတယ်။ကျွန်တော်စာတွေဒါရေးနေတာအဲ့လိုခွဲခြားပြီးတခါမှမစဉ်းစားခဲ့ဘူး။ကိုရေးတာလဲစတဲရတယောစာဖြစ်နေလားဟာတာဖြစ်နေလားမသိဘူး။ဒါနဲ့ပဲတယောစာကပို့လွယ်မယ်ထင်တယ်။ဟင်ကျွန်တော်အဖြေကြတော့မှသူမျက်လုံးပြူးသွားတယ်အတော်ကြာတဲ့အထိငြိမ်သွားတယ်နောက်မှလူတိုင်းကဟာတာဟာတယောစာထက်ပိုလွယ်တယ်လို့ပြောနေတာမင်းကတယောစာပိုလွယ်တယ်ဆိုတော့အဲ့ဒါမျိုးဘယ်သူမှရှောက်မပြောပါနဲ့ကွာပြောရင်မင်းကိုငကြောင်းလို့လူတိုင်းဝိုင်းသမုံကြမယ်လို့ဆိုတဲ့သဘောပဲဖြစ်မှာပါနောက်မှသူကမင်းဟာတာကိုအနာပါရင်စာကြည့်တိုက်ကိုသွားပြီးစာရီရှာပေးနိုင်မလားငါမင်းကိုလာကသဘောမျိုးပေးထားမယ်ဒီကကတော့ငါနှစ်တရာအတွင်းအရေရဆုံးဟာတာဝတ္ထုတွေစုထုံးမလို့အဲ့ဒါမင်းကဘယ်ဟာရေရလဲဆိုတာရှာဖတ်ပေးရမယ်သူစကားကြတော့ကျွန်တော်ပြောလိုက်တဲ့ဖြစ်ချင်းစဉ်းစားကြည့်လေစာလဲဖတ်ရလာကလဲရဆိုတော့ကျွန်တော်တော့ပြောတဲ့လူရှိမှာမဟုတ်ဘူးအဲ့ဒါနဲ့ချက်ချင်းပဲဟုတ်ကဲ့ကျွန်တော်ဖတ်ပြပါမယ်ဆိုပြီးလက်ခံလိုက်တယ်အဲ့ဒီနေ့ကစပြီးရန်ကျွန်တော်ရန်ကုန်စာကြည့်လိုက်အဲ့ဒီတုန်းက6ထက်ကြီးရုံးကထွက်တော်လာပါပဲမနက်လင်းနာနဲ့9နာရီရောက်စာကြည့်လိုက်သွားတယ်စာကြည့်လိုက်ဖွင့်တာနဲ့စာဝင်ဖတ်တော်တာပဲညတော့ဖြစ်တော့မဂဇင်းအဟောင်းတွေဖတ်ရတယ်စစ်ပြန်တို့ရှူမွားတို့ကစာပေါ့အတိကထားဖတ်ရတာကဟာတာဝတ္ထုတွေပဲခါတလီမှာလည်းအတိခန့်ရေးတဲ့သူတွေကလည်းဟာတာတွေရေးတော့သိပ်ရွေးပြီးတော့လည်းဖတ်လို့မရဘူးဒါနဲ့ပဲစာအုပ်ထဲပါရာမှန်သမျှအကုန်ဖတ်တော့တာပဲဒီကြားထဲကျွန်တော်စာကြည့်လိုက်တော့နေတာတီးတော့ခင်မင်တဲ့သူတွေကပါငါ့ကိုဟိုစာအုပ်လေးရှာပေးပါဒီစာအုပ်လေးရှာပေးပါဘယ်ဝတ္ထုလေးတော့လုပ်ပေးပါအောင်နဲ့ခိုင်းသမျှအစုံလုပ်ပေးခဲ့ရတယ်အဲ့ဒီအကျိုးကျေးဇူးကတော့စာများများဖတ်ခဲ့ရတာပါပဲဘလောက်ထိလဲဆိုစာကြည့်လိုက်ကစာအုပ်ငှားတဲ့ကောင်မလေးတွေကတော့ဒီကောင်ကြီးစာဖတ်ချင်တာမဟုတ်ပဲသူတို့ကိုလာကြောင်ပြီးစာဖတ်ချင်အောင်စောင့်နေတာလို့တော့ထင်ကုန်ကြတယ်ပထမတော့ကတော့ခပ်ပြုံပြုံရွှင်ရွှင်ပဲကျွန်တော်လူတို့များစာအုပ်ကိုထုတ်ပေးတယ်ဒါပေမဲ့ကြာလာတော့လူတို့လောက်ဖတ်ခွင့်မရတော့ဘူးလေရှင့်ကိုကျမတို့တရက်ကိုနှစ်အုပ်ပဲပြဖတ်တော့မယ်အဲ့ဒီစကားကြားတော့ငါဆိုရှက်လိုက်တာပြောမနေပါနဲ့တော့ကျွန်တော်မျက်နှာဆိုဇီးရက်လောက်ပဲရှိတော့မယ်ထင်တယ်တည်တယ်ဒါသူပြောတာကျွန်တော်ရုပ်ကိုမတင်ငါလို့ပြောတာဒါကလည်းမဆမ်းပါဘူးကိုရုပ်ကလည်းမတမာနေတော့သူတို့ထင်လွဲတာလည်းမဆမ်းပါဘူးနောက်ကိုရုပ်ကလည်းစပယ်စိတ်ဝင်စားတဲ့ရုပ်မှမဟုတ်တာကပိုင်းနိုင်လို့လူမိုင်းလို့ဖြစ်နေတော့ဘယ်သူမှမယုံကြဘူးနောက်ပြီးကိုကလည်းတဏီကုံတဏီကံအာအာရှိတိုင်းသူတို့နာရှိနေတော့မယိုးသားဘူးလို့ထင်လာကြတာမဆမ်းပါဘူး
ဒါနဲ့ပဲစာကြည့်လိုက်ကကျွန်တော်ကလူတလောက်ပြီးမဖတ်တော့ပဲတနေ့နှစ်အုပ်ပဲပြဖတ်တော့တဲ့အစဉ်ရောက်သွားတော့တယ်တရက်ကိုတရက်ကိုစာအုပ်နှစ်အုပ်ပဲဖတ်ခွင့်ရတဲ့ကျွန်တော်အချိန်တွေကအရန်ပိုနေတယ်ဒါနဲ့ပဲအားလက်ချိန်တွေဆိုရင်မဂဇင်းတိုက်တွေလှည့်လည်ပြီးရောင်းလည်လည်လုပ်နေတော့တာစာကိုလည်းဟုတ်တိပတ်တိမရဘူးတလနေမှဝထုတို့တပုတ်အနိုင်နိုင်ဒီကြားရဲကျွန်တော်ကိုရုပ်ပြရေးတဲ့ကိုကျော်အောင်မောကရုပ်ပြဇလံရေးဖို့ကန့်လန့်လာတယ်။ကျွန်တော်လည်းအားနေတာနဲ့သူ့ကိုရုပ်ပြဇလံတပုတ်ရေးပေးခဲ့တယ်။အဲ့ဒီရုပ်ပြဇလံနဲ့ပဲကျွန်တော်ကိုအနုပညာသမားအတော်များများသိခဲ့ကြရတယ်။ဘာလို့လဲဆိုတော့အဲ့ဒီဇလံရေးပြီးလို့စာအုပ်တောင်မဖြစ်သေးဘူး။ဒါရိုက်တာကိုမီဘွားကဗီဒီယိုရိုက်ဖို့ဇက်လိုက်ဝယ်ရင်ဇလံအရန်အရေးကောင်းတဲ့လူတယောက်ရှိရဆိုပြီးကျွန်တော်စီရောက်လာတော့တာပဲကျွန်တော်စီကနာမည်ကြီးဒါရိုက်တာတယောက်ရောက်လာတယ်ဆိုတော့အားလုံးအံ့အားအသင့်သွားကြတယ်ကျွန်တော်မှလည်းကတုံကရင်တွေကိုဖြစ်နေတာကိုမီဘွားကလက်ဖက်ဆိုင်မှာစောင့်နေတယ်ကျွန်တော်မှသူ့ကိုသွားဆင်းတွေ့စရာအင်ကြီးလုံကြီးကောင်းမရှိဘူးလူကအရန်ဆုပ်ပြက်နေရင်လဲအထင်သေးမှဆိုတော့ကိုအဲ့ဒါနဲ့လိုက်ရှာရင်ကျွန်တော်ဖေးတစ်ခါလာတော့ကကျန်ငယ်တဲ့အင်းကြီးဟောင်းတထဲနဲ့လုံကြီးတပတ်ရစ်တထဲတွားတွေ့တယ်။အဲ့ဒါလေးဝစ်ပြီးတွားတော့လဲဖနက်ကမရှိပြန်ဘူး။ကျွန်တော်စည်းတာကငင်းကျဲဖနက်ဆိုတော့သူ့ရှေ့တွားရတာရှက်စရာကြီး။ဒါနဲ့ကျွန်တော်ညီရဲ့ဂရီဘာဖနက်ကိုယူစည်းပြီးအားလုံးကိုဆန္ဒတောင်းခံကြည့်တယ်။ကဲဒီလိုဆိုတော့ငါပုံကဘယ်နဲ့နေလဲဆိုတော့အားလုံးကခါတိုင်းတဲ့အနေငယ်ပိုတန့်ပြန်နေတယ်ကျွန်တော်ကိုကြည့်ပြီးညီအူကြီးတန်ချက်ကဝတ်ဆုံးဝတ်ပြီးပြန်ကားစီထားသလိုဖြစ်နေတယ်အားလုံးရဲ့ထောပနာကင်းဆိုင်ပါဦးကျွန်တော်လည်းညီအူကြီးကိုတန်ချက်ကဝတ်ဆုံးဝတ်ပြီးပြန်ကားစီထားတဲ့ယုံနဲ့ပဲကိုမီဘွားကိုသွားတွေ့ခဲ့ရတယ်နောက်ကြတော့အဲ့ဒီအဖြစ်တွေကိုကြော်လွှားပြီးမင်းချက်ဟာတေးစီနိုင်နေဆိုတဲ့ဗီဒီယိုဇာတ်ကားဖြစ်လာသလိုကိုမီဘွားရိုက်ကူပြီးခုချိန်ထိမင်္ဂလာဆောင်တွေမှာမပါမဖြစ်ဖွင့်နေရတဲ့ခိုင်တင်းကြီးမင်္ဂလာဆောင်ခွေလို့သိရတဲ့ချစ်သူတို့ရဲ့မင်္ဂလာတေးဆိုတဲ့ခွေကလည်းအဲ့ဒီအင်္ဂလိပ်ကပဲကျွန်တော်တို့လုပ်ခဲ့ကြတာပါခင်ဗျာဘေးအိမ်ကဝတ်အော်တဲ့ရံဖြစ်တဲ့ဆဲဆူချက်တံများနားသိရင်ကျွန်တော်ညီဝီဒိုရာကချစ်သူတို့ရဲ့မင်္ဂလာတေးမျိုးစစ်တွေကိုဖန်ဆင်းခဲ့တယ်လို့ကျွန်တော်ကလည်းခုချိန်ထိကျွန်တော်ကိုစာရေးဆရာဖြစ်အတိမတ်ပြုစီမဲ့ကိုဝေပြူဤနိဒန်ဆိုတဲ့စာအုပ်ကိုရေးသားခဲ့ပါတယ်ကျွန်တော်ပထမအဆုံးလုံချင်းဝတ္ထုရေးပြခဲ့ပုံကတကယ့်ကိုကြောင်စီစီနိုင်လာပါတယ်အဲ့ဒီလေးကကျွန်တော်တို့စိတ်ကန်းတာလန်ကအရက်ဆိုင်တစ်ခုမှာအရက်တောင်းနေကြပါတယ်အရက်တိုက်တဲ့သူကကျွန်တော်တို့အိမ်မှာငားနေပူခဲ့တဲ့မျိုးထွန်းဝင်းဆိုတဲ့ဒီဇိုင်နာပါကိုဆန်းရဲ့ကျွန်တော်ရဲ့မျိုးထွန်းဝင်းရဲ့ရှင်ထွေးဟန်ရဲ့စိုးတက်ခိုင်ရဲ့ပါဒီကောင်ရက်တိုက်ရတဲ့အကြောင်းရင်းကအဲ့ဒီအချိန်မှာပြက်ကလေးတစ်ခုဒီဇိုင်းလုပ်ဖို့ဒီကောင်ကရသွားတော့ငွေကတာမန်ထက်ပိုရှန်နေတဲ့အတွက်တိုက်တာပါကျွန်တော်တို့ကလည်းအလကားတောက်ရနေလားဆိုပြီးမိကုံရန်ကုံကိုချတော့လာပါပဲနင်းနေလေးလဲမူလာရောမြို့ထုံးဝင်ကရှင်ထွေးဟန်ကိုစပြောပါတယ်ခမရဗျာခမရကစာရေးကောက်ရတာနဲ့စာမကြီးပဲတခြားဟာတွေရှောက်လုံနေတယ်။စာရေးစက်ပါဗျာဆိုပြီးမချိတင်ငယ်ပြောတယ်။ဟုတ်လဲဟုတ်တယ်။အဲ့ဒီအချိန်မှာရှင်ထွေးဟန်ကစာမကြီးတော့ပဲဘာတွေရှောက်လင်းလုံနေမှန်းကိုမသိဘူး။စာရေးသားကောင်းတဲ့ဒါနဲ့ကိုပျောက်နေတော့တာ။ဒါကိုရှင်ထွေးဟန်ကငါရေးတော့မင်းကထုတ်ပြီးမလားဆိုတော့ရက်သမားမြန်မူးနေတော့ဆိုတော့သိတယ်မလား။ထုတ်မယ်ဗျာ။ရော့စေရန်ယူထားဆိုပြီးငွေ3000ပတ်ခနဲ့ပြစ်ချပြီးတယ်ပြီးတော့ယူကြောင်မူကြောင်နဲ့ကျွန်တော်ပတ်လှည့်လာပြီးကိုကြီးခင်ဗျားရောလုံးချင်းရေးမလားအဲ့လိုဆိုတော့ကျွန်တော်လဲယူကြောင်မူကြောင်နဲ့ငါလားအေးရေးရင်ကောင်းမလားလို့ရေးရင်ကောင်းမလားလို့နေတယ်ခင်ဗျားလဲရေးရော့စင်ရန်3000ဆိုပြီးသူ့မှာအင်မတန်ပိုနေတဲ့ငွေ3000ကျွန်တော်ကိုပေးတယ်အဲ့တုန်းကကျွန်တော်လဲငွေ3000အလကားရနေလားဆိုပြီးခက်တီတီနဲ့ယူခဲ့တယ်။အဲ့ဒီတုန်းကလည်းမှတ်မိသေးတယ်။က
ျွန်တော်တို့တွေညနေနဲ့မှကပြီးပြန်ကြတာကျွန်တော်တို့ရက်ကွက်နားလေးရောက်ကောခုနက producer လုပ်မဲ့ကောင်နဲ့ဝတ္ထုရေးမဲ့ကောင်ထထိုးကြရောမျိုးထုံးဝင်နဲ့ရှင်ထွေးဟန်လေးစာအုပ်တောင်မထုတ်ရသေးမင်းရရလေးဘူးရပိုင်ခွင့်နေနဲ့တွတ်ပြီးထထိုးကြတာဘာမှတော့မဟုတ်သေးတာသူတို့ပါဇက်ပေါက်ပုံကြီးနဲ့တိုက်ဆောက်တာတိုက်သုံးလုံးနဲ့ကားကတယောက်ကိုနှစ်စီးပိုင်နေပြီအဲ့ဒီမှာဘန်မာအပ်ထားတဲ့ပုံငွေ300အတွက်အဝေမတည့်ပဲစကားထများထထိုးကြတာထိုးတာကလည်းလမ်းပေါ်မှာကြီးလမ်းမပေါ်စကားများပြီးထထိုးကြလို့လဲခွင်းနဲ့လွှတ်ထားပေးခဲ့တယ်ထိုးခြင်းလဲခွင်းနဲ့ကြဲကြဲဝင်းဝင်းထိုးကြဆိုပြီးတိတ်မကြဘူးကျွန်တော်တို့အိမ်ပြန်ရောက်ပြီးအိမ်ယုံမဲရှိသေးတယ်နှစ်ယောက်သားငူကြီးချက်မနဲ့တယောက်ပခုံးတယောက်ဖက်ပြီးပြန်ရောက်လာကြတာအိမ်ရောက်တော့လည်းအငိမ့်မနေဘူးနှစ်ယောက်ခေါင်းချင်းဆိုင်ထိုင်ငိုနေကြတာမသားအိမ်ကြနေရပဲအဲအဲ့ဒီငွေ300ကိုမင်းမဲယူငါပဲယူဆိုပြီးပြန်ပေးရင်ငိုးနေကြတာငါကစင်နာနဲ့ပေးတာပါကွာအဲ့ဒီ300မင်းမဲယူလိုက်ပါကွာငါကဘာလို့ယူရမှာလဲငါမှလည်းတိုက်နဲ့ကားနဲ့ရေကူးကန်နဲ့ဖြစ်နေပြီမင်းမဲယူသုံးလိုက်ပါကွာအလိုနဲ့လုံနေတာဘေးရင်ကကြာရင်ဒီကောင်တွေဓာပြတိုက်လာပြီးထင်းနေမှာကိုရုပ်တွေမှာအာမနာမဖွဲမရာကြီးပြောနေကြနောက်တနေ့နောက်တနေ့ကျတော့ကျွန်တော်ရထားတဲ့ပတ်စံနဲ့စာအုပ်တွေခဲတဲ့နေဝဲလိုက်ပြီးလုံချင်းဝိတ္ထုစာရေးတော့တယ်မင်းရေးတက်လားကိုပြန်မီးတယ်ရေးတက်တယ်ရေးတက်တယ်ဆိုဘယ်လောက်ထိရေးတက်လဲဟာတာရမှာငါကဝေးတကောင်ဖြစ်တဲ့အထိရေးတက်ရမယ်ဒါဆိုမင်းရေးတဲ့ဝတ္ထုကိုဘယ်လိုနာမည်ပေးမလဲပထမဆုံးဝတ္ထုနာမည်ကိုငါကငါပြန်ညွှန်းမယ်ဒါမှငါကငါယုံကြည်မယ်ကိုယုံကြည်မှုရှိမှပြိတ္တလည်းယုံကြည်မှုရှိမယ်ဒါကြောင့်အကြည်တော့ကဝေးပြူဤနိဒံជីជីကြဲကြဲပါပဲကိုထင်တာငါဟာဟာတာနဲ့ပတ်သက်လို့ရှိရင်ကဝေပြူဖြစ်နေရမယ်။ငါဟာပထမဆုံးဝတ္ထုရဲ့ဖြစ်တဲ့အတွက်ငါရဲ့နိဒံပဲဆိုပြီးဝတ္ထုနာမည်ကိုကဝေပြူဤနိဒံလို့ပေးခဲ့တာပါ။နောက်တကယ်ရေးတဲ့အခါကျတော့လုံချင်းဝတ္ထုတခါမှလည်းမရေးဘူးတော့ဘလို့မှအဆင်မပြေဘူး။ရေးလိုက်ရက်သွားလိုက်ပြန်ရေးလိုက်ပြန်ရက်သွားလိုက်နဲ့စက်ရက်တန်ဖိုးကိုဘလို့မှမချိန်တတ်ဘူး။အရာနဲ့ပဲကိုရေးပြီးတာအဲ့ဒီဝတ္ထုကိုအစအဆုံးပြန်ကူးရေးပလော့တွေကကို့မှာအများကြီးရှိတယ်ဒါပေမဲ့ဇက်အိမ်ကိုခိုင်အောင်မလုပ်တတ်ဘူးဒါကြောင့်အစအဆုံးပြန်ဖြုတ်ပြန်တက်နဲ့ရှုပ်ပွားနေတဲ့ကျွန်တော်ရဲ့ကဝေပြူနိဒန်းဆိုတဲ့ဝတ္ထုကြီးပြီးသွားတယ်ဒါနဲ့ကို့စာမူလေးပိုက်ပြီးဝတ္ထုစာအုပ်ဖြင့်ထုတ်မယ်ဆိုတဲ့တငယ်ချင်းစီသွားပြီးတော့တငယ်ချင်းကဝမ်းသာအရပဲပြောတယ်ငါမူးလို့ပြောမိတာပါကွာမင်းတို့စာအုပ်ထုတ်ရလောက်အောင်ငါမှပတ်စံဘလို့လို့ရှိမှလဲတေရသူပြောလိုက်တာကဘာမှမဟုတ်ဘူးကို့မှာအထုတ်ကြီးတစ်ထုတ်ပိုင်သွားရပြီရေးပြီးမှဆိုတော့လဲကောက်ပြစ်လို့လဲမရတိန်းသားဖို့ဆိုပြန်တော့လဲတန်မိုးကမရှိဒါနဲ့ဘယ်လိုလုပ်ရမှန်းမသိရနဲ့အေးကွာမင်းလုံးမှာပဲငါစာမူလေးကွန်ပျူတာစာစီပေးတာပါပြီးရင်ငါပတ်စံပေးပါမယ်ဆိုပြီးစာမူထုတ်ကြီးထိုးအပ်လိုက်ရတော့တယ်ကို့မှာတော့ငါဟာကဝေးတကောင်ဖြစ်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျုံးဝါလာခဲ့ရတာအခုတော့မူးလို့ပြောမိတာပါဆိုတဲ့စကားတစ်ခေါက်နဲ့ကဝေမပြောနဲ့လင်းတာတော့မဖြစ်တော့ဘူးဒါပေမဲ့တခုကောင်းတာကအဲ့ဒီစာအုပ်ရေးပြီးကျွန်တော်မှလုံးချင်းရေးခြင်းနဲ့ပိုးကဝင်သွားပြီဒါနဲ့ပဲဘလူးကြောက်တဲ့မုံတွေမိုးထားတဲ့အိမ်ရွှေမိုးတဲ့စသည့်ဖြစ်ကို့ဘာသာကိုကြိတ်ရေးနေမိတော့တယ်ကျွန်တော်တို့စာရေးတယ်ဆိုတာကလည်းအတန်မကြားမအတန်မကြားရမာတို့စိတ်ငြိမ်းတဲ့နေရာတို့ဟိုတယ်မှာတက်ရရမာတို့ရှုခင်းကောင်းကောင်းလေးထိုင်ကြည့်မှရေးပြတာမျိုးမရှိဘူးလေကိုစပြီးရေးချင်တဲ့ကမြင်မြင်နဲ့စာဖြစ်ရမယ်ဆိုပြီးရှုပ်ရှက်ခတ်နေတဲ့ကြားကရေးခဲ့တော့ဘာမှမလုပ်ဘူးလမ်းမေးအုပ်ခုံမှဆိုလဲရေးလိုက်တာပဲတငယ်ချင်းတွေနဲ့စကားလက်ဆုံကြရင်စကားလည်းပြောရင်စာလည်းရေးရင်ရေးလို့ရနေတော့ဒီလိုပဲကြုံရနေရခြာရင်နေတော့လာပဲကိုမစာရွက်နဲ့ခဲရှိဖြစ်ပြီးဘာမှမလိုတော့ဘူးအောင်မသူတို့ပြောတာသွားတာကောင်းရင်တော့ဝတ္ထုတွေထည့်ရေးလိုက်တယ်အဲ့လိုဆိုတော့ကြုံရနေရဝတ္ထုထိုင်ရေးတော့တာပဲ
အဲ့လိုလုပ်နေရင်းနဲ့ကံကောင်းတာပေါ်လာတယ်။ကျွန်တော်ဆာမူကွန်ပျူတာရိုက်ပြီးတဲ့ကောင်မလေးကအရေးအတန်နဲ့တူပါတယ်။သူကဆာမျက်နှာတရက်ရိုက်လိုက်။အော်ကြီးဟစ်ချက်ထရလိုက်ဆိုတော့အနားရှိတဲ့လူတွေကဘာလို့ဒီလောက်တောင်ရဲနေရလဲဆိုပြီးစိတ်ဝင်စားလာကြတယ်။နောက်ဆာမူကိုတောင်းဖက်ကြတယ်။လိုက်ရကြတယ်။အဲ့ဒီတည်းမှာအမှုပညာသမားအတော်များများပါတော့ကျွန်တော်ကိုဒီလောကသားတွေစိတ်ဝင်စားနေကြပြီဒီကောက်ကိုထုံရင်ဘာဖြစ်မလဲပေါ့ဒါပေမဲ့ဘယ်သူမှကျွန်တော်ကိုကန့်လန့်ဖို့စိတ်ဝင်စားဘူးအဲ့ဒီကြားထဲမှာမှစာရေးဆရာတချင်းရေးဆရာပကြီးဆရာကွန်ပျူတာဆရာသူလောက်တာတွေများတော့ဘာနဲ့နာမည်တက်ပြောရမှန်းတော့မသိတော့ဘူးကဲနာမည်တက်ပြီးတော့ပြောကြပါစို့ညီတစ်ကကျွန်တော်စာကိုဖတ်မိတော့တယ်သူနဲ့ကျွန်တော်ရင်ကလုံးဝသိတာမဟုတ်ဘူးဒါပေမဲ့သူကအမှုပညာသမားအတော်ဆန်စွာပဲတွေ့တဲ့လူတိုင်းကိုလိုက်ပြောပြတော့တယ်။ခင်ဗျားတို့တည်လားကျွန်တော်အင်တန်ရေရတဲ့လူတယောက်တွေ့ဘူးတယ်။အကြည့်ရောလေခင်ဗျားတို့ကြားဘူးမှမဟုတ်ဘူး။ဆိုပြီးလိုက်ပြောပြတယ်။အမှန်တော့သူကလည်းဟာသသမားပဲ။နိုင်ငံညာဘာသာပြန်ဂျုတ်တွေအများကြီးရေးဘူးတယ်။တကယ်တော့ဂျုတ်သမားချင်းအတူတူဘာမှချင်းမွန်းနေစရာမှမလိုတာ။သူကအဲ့လိုမဟုတ်ခဲ့ဘူး။အဲ့ဒါနဲ့ပဲကျွန်တော်ကံကောင်းတော့တာပဲကျွန်တော်ရဲ့အိမ်ဆိုတဲ့အိမ်မက်ဆက်မက်ခွင့်ရခဲ့တော့တာပါပဲသူကကျွန်တော်ကိုထုတ်ဝေသူနဲ့မိတ်ဆက်ပေးခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့ထုတ်ဝေသူကလည်းဝတ္ထုဆိုတအုံးမှမထုတ်ဘူးသေးဘူးအဲတခြားပညာရဲ့စာအုပ်တွေထုတ်တာတော့ရှိရပါဘောအဲ့တော့သူကလည်းထုတ်ဝေသူအစ်စ်ကျွန်တော်ကလည်းစာရေးဆရာအစ်အဲ့ဒါနဲ့ပဲသူလှုပ်ဖို့သူနဲ့လှုပ်ဖို့ဆုံးဖြတ်လိုက်တယ်။သူက3အုံစာထုတ်မယ်။ခြေနေကောင်းရင်ဆက်လှုပ်ကြမယ်။အဲခြေနေတော်ကြီးကိုဆွေးဝါးနေမှလားရက်ကြဖို့သဘောတူလိုက်တယ်။စာချုပ်တွေဘာတွေလဲမရှိဘူး။ဒီအတိုင်းနှုတ်ကတိနဲ့ပဲလှုပ်ကြတာ။မှတ်မိကြည့်ရင်အဲ့တုန်းကကျွန်တော်ကစာအုပ်ထုတ်ဝေသူစီအလိုက်တာနဲ့သူကစရင်တစ်ခါလေးထုတ်ပေးတာ။ညံ့ရောမဟုတ်ဘူး3000လားပဲဒါပေမဲ့အဲ့ဒီငွေ3000ကအဲ့ဒီလုံးကကျွန်တော်တသက်လုံးအတွက်အများဆုံးလုံးအားကပါပဲပတ်စံ3000ရပြီဘလို့နေလို့နေရမှန်းမသိဘူးဘာလုပ်လို့လုပ်ရမှန်းမသိဘူးအော်မငွေ3000ကိုကပိုင်းလိုက်ခံပါဆိုလို့ကိုနာကတ်လာတဲ့တွေကိုမတင်ငါရတာလေအမောအရာနဲ့ထုံးစံအတိုင်းတငယ်ချင်းတွေအားလုံးကိုစုခေါ်လိုက်တယ်ပြီးတော့သိရမလားချီတော့အောင်မြင်ပါစေတသက်နဲ့တကူမင်းချွေရာဒီတစ်ခါပဲစာဘူးတည်တယ်ဘာပဲပြပြောမင်းလှုပ်ရှိသွားတော့ပဝင်းကျင်အတွက်ပော့သွားတာပေါ့ကွေပြိုလေးဖြစ်ပါစေစသည်ဖြစ်ကိုကတိုက်ရတာဆိုတော့ဟိုအငတ်ကောင်တွေကချင်းမွန်းကျင်အောင်ဆောင်ပြီးခြကြတာရှိသည်များပစံကုန်ပြီးတဲ့အပြင်စိုင်မာပါအကျွေး900ကျန်လို့ကိုစန်းကကျွန်တော်အမိခမဲပေးထားတဲ့ကြောက်နီလက်စလေးချွတ်ထားခဲ့ရတယ်ပြီးတော့အုပ်စုလိုက်ကြီးအိမ်ပြန်ခဲ့တယ်။အဲ့ဒီမှာတာကေတာမှာတောင်းကျမ်းနေတဲ့မောင်ဆန်းဆိုတဲ့လူမိုက်တယောက်ပေါ်မလာတော့ဘူး။ပေါ်မလာတော့တာပါပဲ။ဖြစ်ချင်တော့ကျွန်တော်တို့ကလူရာမူးနေတာ။လက်ထဲမှာပါဆယ်လေးကဆွဲခဲ့တည်းပြ။လက်စွပ်ပေးထားတော့ပုံငွေကရှိနေတယ်လေ။အရာနဲ့ကားပေါ်တက်စီတော့စပယ်ယာကကျွန်တော်တို့ကိုမောင်းချပါလေရောမောင်းမချပဲနေမလားလူတွေခေါင်းတော်မထောင်နိုင်တဲ့အပြင်အားလုံးကအแทဝင်မစီပဲအပြင်ကားချင်းတွေကနေတွေ့စည်းလာတာဆိုတော့စဉ်းစားတာကြည့်ပြီးတော့ဆရာကြီးခဏရက်ဘာဖြစ်လို့လဲရက်ဆန်းပါဗျာစပယ်ယာရဲ့ဆိုရင်တကြီးအော်တန်ကြောင့်ကားရက်သွားတယ်အဲ့ဒီတော့မှစပယ်ယာကကဲကားနောက်မှာတွေ့စီတဲ့ဟိုမုတ်စိတ်နဲ့အဖွဲခမ ्या တို့ကားပေါ်ကစင်ကြဗျာစင်ကြတော့ကျွန်တော်တို့ကိုဆိုလိုနေမှသိပါတော့ကျွန်တော်တို့ကလည်းဘာဖြစ်လို့စင်ရမှာလဲကွာပတ်စံပေးပြီးစင်တာပဲမစင်နိုင်ဘူးကျွန်တော်တို့စကားကိုစပယ်ယာကစင်လို့ဖြစ်မလားခမ ्या တို့ကတရရွန်မူးနေတဲ့အပြင်ဟိုနှစ်ယောက်ကအိတ်ပြောနေပြီကျွန်တော်ကိုစန်းနဲ့ပကြီးရေးတဲ့ကောင်လေးကိုယူရပြီးပြောတာပဲဒါကိုဟိုကလည်းဆက်ဆက်တိမခံပဲဟဲ့ကငါတို့ကအစ်ပျော်နေတာမဟုတ်ဘူးမျက်လုံးလေးဆင်းပြီးစိန်ခံလိုက်လာတာ
ဘာစင်ခံလိုက်ရမှာလဲခင်ဗျားတို့မျက်လုံးကပွင့်မှာမပွင့်တော့ဟဲ့ကောင်ငါတို့မျက်လုံးမပွင့်တာငကိုမေးกว่าငကိုမေးဒီရက်ပို့ပြီးဘယ်လိုလုပ်ဖွင့်လို့ရမှာလဲဟုတ်လဲဟုတ်တယ်သူတို့နှစ်ယောက်လုံးကမွေးရပါမေးရတူတွေညဘက်ပြောနေနေ့လည်နေခင်းမျက်လုံးဖွင့်ထားရင်တော့အိပ်ပျော်နေတယ်လို့ထင်ရတာခုကြညဘက်မူးကလည်းမူးနေတာဆိုတော့စဉ်းစားတာကြည့်ဟိုကပြောတာလဲတိတ်တော့ပြစ်မရှိဘူးမလို့ဘူးဗျာခင်ဗျားတို့ငကိုမေးပဲဖြစ်ဖြစ်ရင်ဘွားတော့ငါပဲမိခဲ့မိခဲ့ကျုပ်ကတော့ကားပေါ်ပေးမစီနိုင်တော့ဘူးတော်ကြခင်ဗျားတို့ပါလားခင်ဗျားတို့မူးပြီးကားပေါ်ကပြောကြတာလားစပယ်ယာကအလိုလိုနေအမှုပတ်မယ်ဒါကြောင့်ပေးမစီနိုင်တော့ဘူးခင်ဗျားတို့ဆင်းတော့စပယ်ယာကကားပေါ်ကအသေးမောင်းချတယ်ကျွန်တော်တို့ကလည်းတရင်လုံးမူးနေတာဆိုတော့စင်ညဉ့်ညံကတိတ်မရှိဘူးလေဒါနဲ့ပဲဆင်းနေကွာမင်းတို့ကငါတို့စက်မစီဘူးငါတို့ကကပြန်ပေးဆိုတော့စပယ်ယာကကြော်ရှင်စားပဲကဲဒီမှာခမရို့ကားကမောင်းဆရာကြီးခုမှပဲကားကပေါ့သွားတော့တယ်ဆိုပြီးကြော်ရှင်စွာမောင်းထွက်သွားတော့တယ်ကျွန်တော်တို့ကလည်းသိတယ်မလားဘာမှမပူပါဘူးလက်ထဲမှာပါဆယ်ကအပြည့်ပါတာမို့ရိုင်းထောင်းရိုင်းထိုးနဲ့တချင်းဆိုကားရင်ပြန်လာခဲ့တယ်မှတ်မိတယ်အဲ့တုန်းကဆိုတဲ့တချင်းကအနန္တသူရိယအမတ်ကြီးရဲ့မျက်ဖြေလင်္ကာကိုကလဒန်နဲ့ဆိုခဲ့တာသူဒီတယောက်ကောင်းမှုရောက်မှုသူတယောက်မှာပြည့်ရင်းဒီမှာဓမ္မတာတိဓမ္မတာတိဓမ္မတာတိပရိယေဟာဂျာအတိဖြစ်တမ်မြိုင်ဆိုတဲ့သူကဆိုကတဲ့သူကကပြီးပြန်လာတာအောင်မှာကျွန်တော်တို့ဖွဲ့ကရုတ်ကတာအတိလူလစ်တာနဲ့ကတော့တာပဲကတာမှရိုးရိုးမဟုတ်ဘူးတကယ်အကွေဒီလိုနဲ့တာကေတာစီရှိကာကိတ်ရောက်လာတယ်ဆိုပါစို့တာကေတာစီရှိကာမတိုင်မှာကျွန်တော်တို့ရက်ွက်ကလေးရောက်ဖို့ကာနောက်တစ်ဆင့်စီရမှာညကလည်းအတော်နဲ့နေပြီဆိုတော့လက်မပေါ်အတော်ကလေးရှင်းနေပြီစိုက်ကားသမားတချို့နဲ့ဈေးသိန်းဈေးစင်တချို့နဲ့ပဲကျွန်တော်တယ်ကျွန်တော်တို့လည်းခတ်တီးပြီးပဲလက်မအလေကောင်တက်တက်မှာထိုင်လိုက်ကြတယ်အဲ့ဒီလိုထိုင်တာကြောချင်လို့ရဲ့ဘာအဲ့လိုထိုင်တာကြောချင်လို့ရဲ့ဘာရဲ့မဟုတ်ဘူးကားလာလို့ရှိရင်ထွက်မသားနိုင်တော့လို့လမ်းမအလေကောင်းမှာပဲထိုင်တာနေတာအလုံးကခေါင်းမထောင်နိုင်အောင်မူးနေကြတာကိုတော်လေးကြားတဲ့အထိကားကမလာဘူးဒါနဲ့ပဲကိုစန်းကမင်းတို့ထိုင်နေအောင်ငါအပေါ့တော်လိုက်အောင်မယ်ဆိုပြီးဈေးထောက်ဘက်ထွက်သွားတယ်သူ့နောက်ကမှနောက်တစ်ယောက်ကလိုက်သွားတယ်တိတ်မကြလိုက်ဘူးသူ့နောက်ကမှနောက်တစ်ယောက်ကလိုက်သွားတယ်ဟိတ်ကောင်တွေကိုစန်းတို့ဘာဖြစ်နေလဲမသိဘူးတွားကြည့်ကြအောင်ဆိုပြီးအားလုံးစုပြီးတွားတော့ကိုစန်းတို့နှစ်ယောက်နဲ့နောက်ထပ်နှစ်ယောက်ပြဿနာတက်နေကြတယ်သူတို့ကိုပြဿနာရှာနေတဲ့တွေကလည်းနည်းနည်းတော့မူးနေတယ်ဒီရုပ်ကကလူမိုက်တွေလည်းဖြစ်မယ်ထင်တယ်တော်ယုံလူလောက်နဲ့ဆိုပြဿနာကတက်မှာမဟုတ်ဘူးဟေ့ဘာဖြစ်တာလဲဆိုတော့ဟိုလူနှစ်ယောက်ကဒီမလေးဗျာဒီလူနှစ်ယောက်လက်မဘက်လှည့်ပြီးကော့ပန်းနေလို့ကျွန်တော်တို့ရုတ်တရက်တွေ့တော့ဒီရက်ကကလူပဲဆိုပြီးလှမ်းတိုင်နေအမှန်တော့ကိုစန်းတို့ကအုံနေရန်ကိုပန်းတာပဲဖြစ်မှာပါဒါပေမဲ့မူးပြီးတော့လက်မပေါ်လဲထွက်လာတာဖြစ်လာပါလေငါဘာသာငါဘဲဘက်ပန်းပန်းလူမမြင်ရတဲ့နေရာပန်းတာဘယ်သူမှအမြင်မရမှုခေကောင်ကိုစန်းကလည်းယူကြောင်မှုကြောင်နဲ့ဖြတ်ကောတယ်ဘာလို့မြင်ရမှာလဲကျုပ်တို့မြင်တယ်လေကျုပ်တို့နှစ်ယောက်မြင်တယ်ဒါဆိုမင်းတို့ကတမင်ချောင်းလို့မြင်တာဖြစ်လိမ့်မယ်ဘာမှချောင်းနေစရာမလိုခင်ဗျားတို့ပန်းနေနေရကလည်းပြန်ငုံကြည့်ဦးဆိုတော့မှကြည့်လိုက်တော့ဟာခေါင်းနှလုံးစောင်စုပ်နှစ်ထဲတလပတ်ကြီးနှစ်ခုဟိုလူနှစ်ယောက်ရဲ့အိယာကြီးဒါကိုမိမိကြီးခွာပြီးပန်းနေတော့ဘလူကမတင်ရှိပါမလဲအမြုပ်တပုံကနဲတာမဟုတ်ဘူးဒါကိုကိုစန်းတို့ကလည်းမူးနေတော့မလျှော့ဘူးမင်းတို့အိမ်ရင်လဲလူမြင်သူမြင်နေရအိတ်ပေါ့ကွာဒီကြောင်ထဲလာအိမ်နေတော့ဘယ်မြင်မှမလဲဘာလို့မမြင်ရမှာလဲဗျကျုပ်တို့တော့မြင်နေတာပဲမြင်ရင်လဲလှမ်းတာပေါ့ကွာတားမလို့ပါဇက်ဟမေတော့ဂျန်နေခင်ဗျားတို့ကရေကာတာကျိုးတယ်လို့လှွတ်ချလိုက်လို့
မနေ့လိမ့်ရှောင်လိုက်ရတာဖွေးပါးစပ်တောင်ပိတ်မြန်လို့ပြစ်မှတ်ကိုမထီတာနားရဲကွာဆိုတော့ဟိုလူတွေကလည်းတင်းသွားပြီဟဲ့လူခမားတို့စကားပြောရင်ကြည့်ပြောခမားတို့ကလည်းလှုပ်တည်တယ်စကားပြောတော့လည်းအကြောကြီးနဲ့ကြောကြီးနဲ့ဆိုတော့မင်းတို့ကဘာလှုပ်ချက်လဲခြေနေကရုပ်ချီးတိမသွားတယ်ဘေးနားကစိုက်ကားသမားတွေလည်းဝိုင်းလာတယ်တကယ်ဖြစ်ရင်စွန့်ချင်းဝိုင်းလာမယ်တော့ကျွန်တော်တို့ကလည်းမူးနေတော့ဘာပဲဖြစ်ဖြစ်ချမယ်ပေါ့ကဲမင်းကရောဘာဖြစ်ချင်လဲပြောကိုစမ်းရဲ့အမေဒါကိုဟိုလူနှစ်ယောက်ကရင်ကိုကော့ပြီကျွန်တော်ပြောတာအဲ့လိုမဟုတ်ဘူးလေဘာမဟုတ်ရမှာလဲလာပါတို့ကြည့်အောင်ဆိုပြီးလက်ညှိုးလေးနဲ့ဂျိုင်းအောက်လိုက်တို့နေတော့ဟိုလူကလည်းရားတက်တက်နဲ့တူတယ်တော့ငါတော့ငါနဲ့ဘာလို့မှမသိပဲသူ့စိတ်ထဲမှာအသားထိကြည့်လို့ဆိုတာရင်မဆောက်တော့တာမျိုးဆွဲထိုးတာမျိုးကိုဆိုလိုဟန်တူပါတယ်ဒါပေမဲ့ကိုစန်းကသူ့ထင်တယ်လို့မဟုတ်ပဲဂလိလိုက်ထိုးနေတော့နေရခန့်ဟန်တူပါတယ်အဲ့ဒါကြောင့်ဟာကျွန်တော်ပြောတာအဲ့လိုမဟုတ်ဟုတ်ဘူးလေဟေးလူဆိုပြီးနောက်ဆုံးနဲ့ဆင်းသွားတာဟေမြောင်းနဲ့ဝုန်းနဲ့ကြာသွားပါလေရောဖေးမှကြည့်နေတဲ့စွန်ကြီးဝိုင်းလောင်းဖို့စောင့်နေတဲ့စိုက်ကားသမားတွေကလည်းသူတို့ထင်တယ်လို့မဟုတ်တော့ကြောင်ငေးနေကြတယ်အဲ့တော့မှကိုစန်းကခါထောက်ပြီးဟာဟာတာကီတမတောင်းချက်နေတဲ့မောင်စန်းဆိုတာငါပဲကွာမောင်စန်းဒီမှာရှိရင်ဘဒူးမှဒီကိုမလာနဲ့ဆိုပြီးကြံနေတဲ့နောက်တစ်ယောက်ပဲလှဲကဟိုလူခမားရောကျုပ်ကိုခမားကိုရောကျုပ်ထိကြည့်အောင်မလားဆိုပြီးလက်ညှိုးလေးတွေကွေးပြုံရှိသေးတယ်ဟိုလူကလည်းချက်သိမ်းမှထားသွားပြီးလက်နှစ်ဖက်အရှိရခါဟင်းဟင်းဟင်းတို့ယုံနဲ့အဲ့ဒါတော့ကြောက်တယ်အကြောက်ကံညင်းဆန်းပြီးသူ့အိယာလေးကိုသူတိမ်ပြီးတုတ်ချေတင်တော့တာအဲ့တော့မှကိုစန်းကဆိုက်ကားကိတ်ပတ်လှဲပြီးတာကေတာမှတောင်းကျဲနေလေမောင်စန်းကအားလုံးကိုဥစမုတ်ဆွဲပြီးညာဒူးနဲ့တိုက်ပစ်မယ်ဆိုပြီးလှဲ့អော်လိုက်တာနဲ့ခုနကအလစ်ချောင်းနေတဲ့ဆိုက်ကားသမားတွေရှဲကနေဖြစ်သွားတယ်မဖြစ်ခံနိုင်ဘူးလားရုပ်တွေကမိမွေတိုင်းဖာမွေတိုင်းလူမယုတ်သူတို့ဘာမှမမြင်လိုက်ရခင်တကောင်ကရေထဲပြုတ်ရေမြောင်းနဲ့ပြုတ်ကျသွားပြီးတကောင်ကခြေကုပ်တုပ်သွားတာဆိုတော့တကိတာမှာတောင်းညံ့နေတဲ့မောင်ဆန်းဘလောက်စွန်းလဲတိမမတိရတာလူကြည့်တော့လဲမုတ်စိတ်နဲ့ဗလာနဲ့ဆိုတော့မဟုတ်ကဟုတ်ကလုံးမယ်လို့ဘယ်ထင်မလဲကဲတကောင်အသာထိခိုင်းရသေးတယ်မောင်ဆန်းရှိတဲ့နေရာဘူးမှမလာနဲ့သူ all them ဆုံးနေမှာပဲเอ๊ะพาผิดနေကြတာလဲกว่าဆိုတော့ order နဲ့အတူရဲတပ်ဖွဲ့ရောက်လာတယ်လူတွေစုစုယုံနေဆိုတော့တခုခုဖြစ်တယ်မှတ်ပြီးပြေးလာကြတယ်အနာရောက်တော့ဘာဖြစ်ကြတာလဲဘာဖြစ်ကြတယ်လဲဆိုပြီးအလန့်တကြားလမ်းမိတယ်ဒါကိုကျွန်တော်တို့ကပဲဘာမှမဖြစ်ပါဘူးကျွန်တော်တို့စော့နေကြတာပါဟုတ်တယ်ပျော်လို့ဟိတ်ဆိုပြီးဝင်ထိန်လိုက်ရတယ်ခုနတွေ့နေရတဲ့လူတွေစိုက်ကောင်းသမားတွေလည်းအရှိုးရှိုးပျောက်ကုန်ကြတယ်ရဲတွေကကျွန်တော်တို့ကိုအသေးချာကြည့်ပြီးဘာမှမဖြစ်လဲပြီးရပဲဒါနဲ့မင်းတို့ကဘယ်ပြန်ကြမှာလဲစိတ်ကန်းပြန်မှာပါဆိုတော့ရဲတွေကခေါင်းညိတ်ပြီးမင်းတို့အတော်လေးကိုမူးနေကြပြီဒီတိုင်းပြန်လို့မဖြစ်နိုင်တော့ဘူးငါတို့ကားစီစဉ်ပေးလိုက်မယ်အဲ့ဒီကားနဲ့ပြန်ချရဲသားကြီးရဲ့စေနာဒါကိုကိုစန်းကမန်တက်နေပြီမို့မလိုပါဘူးဗျာကျုပ်တို့ဘာလားကျုပ်တို့ပြန်လို့ရပါတယ်တာကီတာမှာတောင်းကျက်နေတယ်မောင်ဆန်းမှာဆိုပြီးခက်မှမှပြန်ပြောတယ်ဒါကိုရဲသားကြီးကကဲဒီမှာကားနှစ်စီးရှိတယ်ဘယ်ကားနဲ့လိုက်မလဲဆိုတော့ကြည့်လိုက်တော့တစ်စီးကခီးတဲ့ကားတစ်စီးကအချုပ်ကားအဲ့ဒီကားနှစ်စီးညင်တော့တာကီတာမှာတောင်းကျက်နေတယ်မောင်ဆန်းလဲကုတ်ချောင်းချောင်းနဲ့သူကဦးဆောင်ပြီးလိုင်းကားပေါ်တိုးတက်သွားတော့တယ်ဒါတော့ကားထွက်တော့ကားချိန်နေမှပြန်စီးမီဟဲ့ကခနာကထပ်ပြေးသွားတဲ့ကောင်တွေ့ရင်ငါကားပေါ်ကသူ့နှဖူးကိုညာဒူးနဲ့ခြားချင်တယ်မင်းငါကိုကင်ထားပေးဆိုတာကိုမြှောက်ပေးတဲ့ငတိကလည်းကြည့်ဦးခြားကိုစရာကျွန်တော်အနောက်ကခါဆွဲထားပေးမယ်တဲ့ညာဒူးနဲ့တိုက်မဲ့သူကကိုစံခါဆွဲပေးသူကစိုးတက်ခိုင်းတလန်းလုံးတပြင်းမြင်နဲ့ဟော်လူကိုတော့မတွေ့ရတော့ပါဘူးတကယ်လို့တွေ့ခဲ့လို့လှုပ်ဖြစ်ခဲ့ရင်လေသူတို့မူးပုံမူးလက်နဲ့နေအောင်လို့ကားပေါ်ကပြုတ်ချပြီးကွယ်လွန်တော်မူရှာပါပြီ
ချိန်ကလူကိုမစောက်ဘူးဒါကိုလူတိုင်းသိတဲ့စကားပါဒါပေမဲ့ကျွန်တော်တစ်မျိုးပြောင်းပြောပါမယ်ဟုတ်ကဲ့အချိန်ကလူကိုစောက်ပါတယ်ကျွန်တော်စကားကိုအားလုံးရေကြပါလိမ့်မယ်ပေါက်ကရပြောတယ်လို့လည်းဆိုကြပါလိမ့်မယ်မဟုတ်ပါဘူးကျွန်တော်အတိအကျပြောတာပါအချိန်ကလူကိုစောက်ပါတယ်မယုံရင်ကျွန်တော်ဥပမာပြောပြပါမယ်ပြီးရင်ကျွန်တော်ပြောတာဟုတ်မဟုတ်ကို့ဘာသာကိုပြန်ဆန်းစစ်ကြည့်ပါမိကုံရောအဖြေရောတခုတည်းပါပဲနောက်ပြီးလွယ်လွယ်လေးပါအားလုံးလည်းရှင်းနေပါလိမ့်မယ်ခင်ဗျာအသက်30အရွယ်ရဖို့နှစ်30မနေခဲ့ရင်မရပါဘူးဒီနေ့အတွင်းမှာခင်ဗျာအသက်တစ်နှစ်ကြီးခြင်းလို့မရပါဘူးအသက်တစ်နှစ်ကြီးဖို့အတွက်ခင်ဗျာကိုတတန်တူပူပူအတွက်ကိုအချိန်ကခင်ဗျားကိုတနစ်တတိစောင့်ကြည့်နေပါတယ်။အဲ့ဒါကျွန်တော်ဆိုလိုတာပါ။အချိန်ကခင်ဗျားကိုစောင့်ကြည့်နေပါတယ်။အားလုံးဒီစားဖတ်နေချင်းနာရီကိုကြည့်လိုက်ပါ။နောက်5မိနစ်ကြာဖို့အတွက်အချိန်ကခင်ဗျားကိုစောင့်ကြည့်နေပါတယ်။တကယ်မစောင့်တာကအချိန်မဟုတ်ပါဘူး။ကိုယ့်ရဲ့လှုပ်ဆောင်ချက်ပါပဲ။ဒါကြောင့်အခုချက်ချင်းထားလုပ်လိုက်ပါ။အချိန်ကခင်ဗျားတို့ကို20 30 40စောင့်ပေးခဲ့ပြီပါပြီအလုပ်လုပ်ဖို့ကျွန်တော်တို့အားလုံးရဲ့တာဝန်ပဲကျန်မာတော့တယ်အချိန်နှောင်းသွားပြီဆိုတာမျိုးမရှိပါဘူးအချိန်ကကျွန်တော်တို့တေလွန်ပြီးသွားတဲ့အထိကျွန်တော်တို့အကြောင်းပြောအောင်မှာပါတချို့ကလည်းစင်ကြပေးတာမျိုးရှိပါတယ်ပညာမှမပြည့်စုံသေးတာလုံမှမလုံတတ်သေးတာဘာလုံးရမှာလဲကျွန်တော်ပြောပြပါမယ်တယ်လွန်ပြီးတဲ့ကဘာချောဂီတပညာချင်းဗီတိုဗင်းတို့မိုဇတ်တို့ကိုပြန်နှုတ်မေးလို့ရရင်မေးပေးချင်ပါတယ်ခမားတို့သေတဲ့အထိပညာပြည့်စုံသွားရဲ့လားပညာရေးပြည့်စုံသွားလို့ခမားတို့သေပြစ်လိုက်ကြတာလားသူတို့ရဲ့အဖြေကအဲ့ဒါတွေမဟုတ်ပါဘူးကျွန်တော်တို့မပြည့်စုံသွားပါဘူးခမားဒါဆိုဘာလို့အသေးလုံုံကြတာလဲအချိန်တန်သွားပြီဒါပါပဲဘရူးမှသေးတဲ့အထိပညာရေးပြည့်စုံသွားတဲ့လူမရှိပါဘူးမိုးဆက်ကြီးကတော့ပညာရေးပြည့်စုံသွားပြီနှောင်းလူတက်မတာပါမိုးဆက်ကတော့ဒီလိုမပြောခဲ့ပါဘူးသူကသူပညာပြည့်စုံသွားပြီလို့ဝန်ခံသွားမှာမဟုတ်ပါဘူးဒီလိုပါပဲကျွန်တော်တို့အခုအလုပ်လုပ်နေကြပါတယ်ပညာရေးပြည့်စုံလို့လုပ်တာလားမဟုတ်ပါဘူးခင်ဗျာတတလောက်မတလောက်လေးပြန်ချပြနေရတာပါကျွန်တော်မှမဟုတ်ပါဘူးကြိုက်တဲ့လူကိုလိုက်မိပါပညာရည်ပြည့်စုံပါပြီဆိုတဲ့သူတယောက်မှမရှိပါဘူးဒီကကတော့လူတိုင်းဟာကိုယ်တက်တလောင်းနဲ့ကိုယ်လုံနေကြတာပါပဲအလုပ်အတွက်ပညာရည်ပြည့်ဝဖို့လူတွေဆိုတဲ့အယူဆထက်လုံရင်းတင်သွားပါဆိုတာကိုကျွန်တော်ပူကြိုက်ပါတယ်ကျွန်တော်ကတော့အားလုံးကိုအလုပ်လုပ်စီချင်ပါတယ်နိုင်ကြည့်လိုက်ပါအချိန်ကခင်ဗျားတို့ကျွန်တော်တို့ကိုစောင့်ကြည့်နေပါပြီကျွန်တော်တို့မသက်ထားရလိုက်ခဲ့ဖို့လိုပါတယ် sorry ကျွန်တော်ပြောတဲ့အထင်မှာဆုံးမတန်ပါသွားရင်တောက်မှတ်ပါတယ်ကျွန်တော်အရွယ်ကျွန်တော်အတွေ့အကြုံနဲ့ကျွန်တော်နေပုံထိုင်ပုံနဲ့ဒီလိုဆုံးမဖို့ဘလို့မှမဖြစ်နိုင်ဘူးဆိုတာသိပါတယ်ဒါပေမဲ့ခင်ဗျားတို့မှာလာကျွန်တော်လိုအိမ်ဆိုတဲ့အိမ်မက်ကလေးလေးရှိခဲ့ရင်တော့လာနိုင်လက်တန်လေးရွေးတိုင်းအဲ့ဒီနိုင်ထဲမှာကျွန်တော်တို့အိမ်ကလေးလာလာပပလေးဖြစ်ပေါ်လာမှာပါခုချိန်ထိလဲကျွန်တော်မှာအိမ်ဆိုရဲအိမ်မက်ရှိနေတော့မှာပဲကျူထန်လေးကတဏိမိုးလေးကာထားတဲ့ကိုပိုင်အိမ်လေးတစ်လုံးကိုကိုယ်တိုင်စောက်ချင်နေတော့မှာကို့အိမ်ရဲ့အခင်းကိုဝပိုးဝါးတွေနဲ့ခင်မယ်အိမ်တိုင်းတွေကိုတံမြိုင်ပဲအုံးစံကျိုးတွေနဲ့ချိမယ်အိမ်ရှိမှာဝါးကွပြစ်လေးတစ်ခုရှိမယ်အိမ်ခြံထဲမှာတီးပင်စားပင်တွေဆိုင်မယ်အဲ့ရဲ့နေရံမှာကြောက်တင်မုံတွေနဲ့ပကြီးကားတွေရေးထားမယ်ကဲလားတွေကိုအရှင်တက်ထားမယ်အိမ်နောက်ဖေးရေစင်ကိုတော့ညှောတိုင်တွေနဲ့စောက်ထားမယ်အိမ်အတွက်ခြံစည်းရိုးကိုတော့ဘာနဲ့မှမကားပဲဘူးစင်တွေထိုးထားမယ်အဲ့ဒီဘူးစင်အောင်မှမှကျွန်တော်ကစားထိုင်ရေးမယ်ညဘက်ရောက်ရင်အိမ်ပြင်မှာဂီတာတီးမယ်ကြပြားတွေရွတ်မယ်အမေတို့ဖေတို့လာမယ်ဆိုရင်သူတို့တဲခုန်နိုင်အောင်တခုခုစီစဉ်နာမယ်။အေးကျွန်တော်ရဲ့အင်္ဂလိပ်ကမလာဘူးလား။
နေချင်းပွေစရာမကောင်းဘူးလားခင်ဗျားတို့ဆိုရင်ရောကျွန်တော်လိုအိမ်လေးတစ်လုံးလိုချင်တယ်လို့အိမ်မက်မခဲ့ဘူးပါဒလားခလေးလေးတွေနှွေးထွေးဖို့လေကဘာမြီမှာအိမ်တိမ်စောင့်ကြမယ်လေမြင့်မြတ်ချင်းတွေနှွေးထွေးချင်းလေကဘာမြီမှာညင်သာစွာစီစဉ်ဖို့လေလေးစားစွာကြိုးစားလျက်အချီတော်ကျွန်မဒီနေ့ဆောင်ဖတ်ပြတာတော်တော်ရှည်သွားပါတယ်ခွင့်လွှတ်ပါရှင်အာနည်းနည်းလေးပဲကျွန်တော်မထူတော့ဘူးဆိုပြီးတော့ကျွန်မနီကုံအာဒီဆောင်ကိုအဆုံးထိဖတ်လိုက်တာပါကျွန်မတို့တော်လိုင်းမိသားစုအားလုံးအားမြန်မာပြည်ဆိုတဲ့အင်္ဂလီကိုအတူတူပြန်နေကြရဖို့တူတူလှပဖို့အတွက်ကျမတို့အိမ်လေးမြမပြီဆိုတဲ့အိမ်လေးကဘာမီပေါ်မှာလှလှပပလေးဖြစ်ဖို့ပြန်လဲတည်ဆောက်နေတာပါကိုကြည့်တော့ပြောသွားသလိုပဲကျမတို့လုံနေရတယ်ဟာဒီအချိန်ကစကားပြောရပါလိမ့်မယ်ကျမတို့အလုံးလုံးနေသည်အိမ်ကလေးကျမတို့ပြန်ရလာမှာပါကျမတို့ရဲ့တော်လန်ရေးမိသားစုအပေါင်းလုံခြုံပြီးခင်ကြပါစေနောက်စာအုပ်တွေချရင်ပြန်ဆုံပါဦးမယ်